တငယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animax Anime ကနေပြန်ကြည့်လိုက်ပါရတယ်။ဒီနေ့နဲ့ဆက်ပြီးမဲ့ Anime ကတော့ Dandadan ရဲ့ Episode 1ဖြစ်ပါတယ်။ပတ်ဆက်မချင်ရင်ဒီနေ့ချိန်မတွေ့တော့ဘူး။ဒါပေမဲ့ Musku Duma ဆိုရင်တော့တစ်မျိုးပေါ့။ Hotel ကတော့မင်းပေးရမယ်။ Yoha ဒီကောင်မတော့ Yoha စူးစားလိုက်အောင်။ပတ်ဆက်လည်းမရှိ၊စားလည်းမစားရမှာတော့ကြီးစားထားမနေတော့ဘူး။ထိုင်ဆဲပေးလိုက်တယ်။အချစ်ဆိုတာဒီလိုပါပဲဆိုပြီးတော့သူမိုက်တငယ်ချင်းတွေကတော့နှစ်သိမ့်ပေးနေပြီ။သူမျက်နှာကခန္ဓာကခူရာနဲ့တူတယ်လေဟာ။ငါကသူ့လိုမျိုးတောက်နေဘဲကိုကြိုက်တာဟာ။စမုံတုံးသွားပြီအဲ့လိုဟာမျိုးတွေကသူမလည်း depression ဝင်လို့ကျောင်းဗရန်ဒါမှာရှောက်သွားနေတော့ကောင်းလေးတစ်ယောက်ကဝိုင်းနိုင်ကျင့်နေတာကိုတွေ့လို့ဝင်ကားပေးလိုက်ပြီးဘဲလေးတစ်တိုက်လည်းရှိန်သွားခဲ့တယ်။ဘာရီဖတ်နေတာလဲ။ကောက်သီးတွေကရှိသေးတာလားဟာ။ဘဲလေးကတော့ရှင်နဲ့ပန်းပွင့်သွားပြီးနင်းကျက်နေတာကိုသိတယ်နော်။အာရဆဲကကျွန်တော်ကိုစကားလာပြောတယ်ဆိုတော့အဲ့ဒါကြောင့်မလား။ပေါက်ကရီအထင်မလွဲနဲ့နင်းဂျိုသားเจ้าကိုစိတ်ဝင်စားနေတာမလား။ငါက UFO တို့ဂျိုသားတို့ကိုမယုံဘူး။အမည်မသိဖြစ်စဉ်တွေကိုပြောတာကြည်ရတာအကားသတ်စပွဲဖြစ်တော့မယ်ထင်တယ်။ပါရမယ်နော်။နေပါအောင်ဟာတခြားအကြောင်းအရာတွေလည်းရှိသေးတယ်။အိတ်ဆန်းရင်ထဲမှာပန်းပွင့်နေတာမဟုတ်ဘူးနော်။နေရုပ်ပေါက်လို့တငယ်ချင်းမရှိတာပေါ့။အာယုံလာမနောက်နဲ့ဟာ။တောင်းပန်ပါရဲ။ငါစကားလွန်သွားတယ်။စောက်ကိုဖုံခါပေးလိုက်ပြီးယော့ဂျူသားတွေကိုမယုံပေမဲ့တရဲတွေကိုတော့ယုံပါတယ်။တရဲဆိုတာကတကယ်မှမရှိတာ။အကောင်ပြောလိုက်တာကိုလှောင်စီရလားဟာ။ပြန်နေကြပြီ။နင်းကိုပြောလိုက်မယ်နော်။ငါအဖွားကဝင်းကြီးရှားခန့်လေး။နင်ပြောက်ကချွတ်တာကိုမြင်ဘူးလား။ပူးခန့်ရတဲ့လူကအကျော်ဆွဲနေတယ်လို့ပဲ။တရဲရှိတယ်ဆိုတာကတသိမရှိဘူးဟာ။အဲ့ဒါဆိုရင်လေဂျူသားကိုနင်မြင်ဘူးလား။နင်တော်ပိနေတာပဲညောင်သားချံဖြစ်နေတာကိုအာရဆဲတငယ်ချင်းတွေကတော့လင်းသိကြနေပြီလို့ထင်သွားကြတယ်။ဒါဆိုရင်လည်းလောင်းရအောင်တရဲတကယ်ရှိရင်ငါခိုင်းတာလုပ်ရမယ်။ပြီးတော့လေ UAP ကိုမြင်လို့ကတော့ငါခိုင်းတာကိုပြန်လုပ်ရမှာနော်။အာရဆဲလည်း UFO ရှိတယ်လို့နာမည်ကြီးရဲ့စေယုံကိုတောက်ထက်သွားပြီးအိုခါကတော့တရဲ၆တဲ့ဥမင်ထဲကိုသွားတယ်။အာရဆဲလည်းအကြောင်းနေပြီးအစေယုံက UFO တွေရဲ့မြင့်မြတ်တဲ့နေရာဖြစ်ပြီးလူသားတွေကိုပြန်ပြီးဆွဲလိုက်ခြင်းနဲ့ဒုက္ခနာကူတွေကိုစမ်းသပ်ကြောင်းပြောပြရတယ်။အဲ့လိုလှုပ်ခန့်လိုက်ရတဲ့လူများစုကမှတ်ညံ့နေဖြတ်ခန့်လိုက်ရလို့မမှတ်မိတော့ကြောင်းနဲ့လူသားတွေတကယ်ရှိတာကိုတသိပ်ပြမယ်လို့ပြောလိုက်တော့အာရဆဲလည်းအကအချင်းတွေကိုလှမ်းပေးလိုက်တယ်။အိုခက်ကတော့ကြောက်နေပြီးလှမ်းလောင်းလိုက်တော့အတန်တစ်ခုကိုကြားလိုက်ရတယ်။အဲ့ဒါတော့အတန်ကျဲကြီးရှောက်အော်နေလို့ရှောက်အော်ရာကအန်ရဲများကြောင်းပြောတယ်။အာရဆဲကိုတရင်မြင်ဘူးလားမီးတော့မမြင်ဘူးဘူးလို့ပြောတော့မမြင်ဘူးပဲနဲ့တကယ်ရှိရလို့ယုံတာကထူးဆန်းတယ်လို့အော်ပြောတယ်။ငါအဖွားကဝန်ကြီးကြားခန့်လေငါမှမိဘမရှိတော့သူပဲပြုစုခဲ့ရတာ။အဲ့လိုလားငါငငယ်ကဆိုရင်ကံကောင်းအောင်ဆိုပြီးပြမသွားခင်ယူရကလေးတွေကိုလှုပ်ရတယ်။အဲ့လိုလှုပ်ပြီးကြောင်းသွားတော့ကောင်းလေးတွေကဝိုင်းစားကြတာပေါ့ဟာ။အဆိုးဆုံးကတော့ငါ crush နေတဲ့ကောင်းလေးကငါ့ကိုစတာပဲ။အဲ့လိုတွေလှုပ်နေရတော့ငါအဖွားကိုရမ်းပုန်းခဲ့တာ။အဲနောက်ပိုင်းသူခိုင်းတာကိုလည်းမလုပ်တော့သလိုအဖွားနဲ့လည်းတိတ်စကားပြောဖြစ်ကြတော့ဘူး။ဒါပေမဲ့ခြားသူကငါ့ရဲ့မိသားစုကိုစော်ကားနေရင်တော့အရင်တော့ထွက်တယ်။နောက်တော့လည်းသဘောပေါက်သွားတယ်။ငါချိုက်တဲ့ကောင်လေးမချိုက်တာကိုမုန်းတာမဟုတ်ပဲနဲ့အဘဲလေးကငါဖွားကိုလှောင်နေတာကိုမချိုက်ဘူးဆိုလာကိုပေါ့။အဲ့တော့အဖွားကိုရောဝင်းညင်ကြာခန့်လုပ်ကိုရောသဘောချလာခဲ့တယ်။သူကငါ့ကိုကျွမ်းမွေးဆောက်ရှောက်ခဲ့တာလေ။ငါအဖွားကိုယုံလို့ငါတော့တရေရှိတာကိုတကယ်ယုံနေ။နင်ရောဘာလို့ဂျိုသားတွေကိုယုံတာလဲ။ဒီလိုပါပဲ။ကိုချိုက်တာကိုအကြောင်းရင်းလို့နေသေးလို့လား။နင်ကစကားပြောရင်ဒဲပြောလို့နဲ့နော်။အိုခက်လက်ချီရီကိုကြည့်နေတော့လမ်းမလျှောက်ကြည့်လိုက်တာတရေမနဲ့တိုးပြီးချူချူပေးဆို့မှာမို့လို့နင်ရဲ့ခွေးဥကိုစားခြင်းနဲ့တရေပဲပြေးပြီ။ဟဲ့မပြေးနဲ့အောင်ငါတော့နှောက်ဘူးတရဲမနဲ့တိုးပြီထင်တယ်အဖွားကြီးတောက်ဖို့ကိုမရှုံးစေနဲ့နင်ရှုံးရင်ချိန်စာမိလိမ့်မယ်နော်အဖွားကြီးကမိသွားလို့ဖုန်းမဆက်သွယ်လို့မရဘူးဖြစ်သွားတယ်နေယုံငါအဲ့ဘက်ကိုလာခဲ့မယ်အဲ့မှာအာရဆဲလဲလူသွားကိုမြင်လိုက်တယ်ပြေးဖို့လောက်တာအဖမ်းခံလိုက်ရတယ်မင်္ဂလာပါလူသားငါတို့ကဆာဖိုရီယန်နေပဲမကြောက်ပါနဲ့ငါတို့ကခင်တက်တယ်ခင်တက်လို့ပဲလူကိုတန်းတန်းကြီးလုပ်ပြီးအင်ကြီးကိုလည်းရစရာမရှိအောင်ဆွဲပြဲထားတာအခုအိမ်မြန်တော့မယ်ဒါကိုဖြုတ်ပေးငါတို့မှကအထီးတွေပဲရှိလို့ကိုပေါ်ဒီပညာနယ်ပဲမျိုးပွားလို့ရတယ်အထီးချင်းလောက်တာကစိတ်သိမ့်မပါဘူးအဲ့ဒါကြောင့်မို့လို့နင်းနဲ့မူစကူတူးကျင်နေအခုပဲထူးမယ်နော်ပြီးရင်နင်းရဲ့အတွင်းကဟာတွေယူမယ်စောက်ယူနဲ့တွဲခဲတာတောင်မှငါရဲ့အဖြူစင်ဘွားကိုကောက်ွက်ခဲ့တယ်အရန်တွဲချင်နေတဲ့ခန္ဓာကခုနာအတွက်ပေါ့ထန်လာအောင်လို့ဂျိုသားအိမ်မွေးချနီကိုတုံးလိုက်ပြီးဘလို့လဲဆိုလာပြီလားအမေစိတ်ကတော်တော်မာတာပဲကြားတယ်ဒူးလိုက်ရအောင်အဲ့မှာကြောင်ကြောင်ဝင်လာလို့ကင်လိုက်တာအကန့်ခံလိုက်ရပြီးအထဲကနေတာပိုတရေထွက်လာကပြီးကိုက်လိုက်တယ်အာရဆဲတောင်းပန်ပါတယ်ငါတော့တရေကင်နာခံလိုက်ရပြီငါကငါထင်းချုပ်လို့မရတော့ဘူးနင်တို့ရဲ့ဥကိုစားကျင်နေဘယ်ကနွားလဲဟာဖုန်းထဲကတော့ထွက်လာတာငါတို့မှတော့အဲ့လိုနီးပညာမျိုးမရှိသေးဘူးငါတို့မစကူဒူးတော့မှမို့လို့ထွက်သွားစမ်းမဟုတ်ရင်မင်းရဲ့လက်ပစ်ကိုပေးစတိုက်တာရှောင်ရင်းနဲ့ဥကိုပြေးကြိုက်တယ်မေဘေးဥတခုရော့ကွာဒီလိုကောင်မျိုးကိုပထမဆုံးတွေ့ဘူးတာပဲငါတို့ကလူသားတွေကိုချစ်လို့မင်းရဲ့ငပြိုတိကိုပေးစမ်းလူချင်းအကုန်ပေးပါမယ်ကျွန်တော်ကဂျိုသားကြီးကိုအရင်တွေ့ချင်ခဲ့တာတငယ်ချင်းတော်ဂျူသားနဲ့ပဲလုံးမလို့တွေးထားတဲ့အထိပဲငါငငယ်ခနဲ့ကအမြဲတမ်း UFO ကိုမျှော်နေခဲ့တာဘလောက်ခေါက်ခေါက်ရောက်မလာကြဘူးလူတွေစီမအတိုင်းချင်းခံရမင်းတို့ကလည်းပေါ်မလာငါ့ရဲ့တည်ရှိမှုကိုအာရဆက်ကကောက်ွက်ပေးခဲ့တယ်အဲ့ဒါကြောင့်မို့လို့သူ့ကိုမထိနဲ့သူမကိုထိရင်လုံးဝခွင့်မလွတ်ဘူးသူမအတွက်ဆိုရင်ငရဲတောင်သွားလိုက်မယ်အာရဆက်လည်းတော်ကီတွေမှာချွေစင်းသွားကတော်တယ်နေလုံးနိုင်ကြောင်ပြလိုက်သူပဲအလုတ်ခံလိုက်ရတယ်စိတ်ညို့ပြီးမင်းတို့ထန်ကောင်တဲ့ဘော်ဒါမဖြစ်ချင်ဘူးငါတို့ကစော်လေးတွေကိုပူကြိုက်တယ်ကဲမစကူဒူးလိုက်ရအောင်အာရဆဲလည်းသူငငယ်ကသူ့ဖွားတင်ပေးခဲ့တဲ့အတွင်းအားထုံနေတွေကိုသုံးလိုက်လို့ထန်လိုက်လွင့်တာကိုလည်းတားနိုင်ခဲ့တယ်။ဂျူသားလည်းအရန်ထန်အောင်လုပ်လိုက်လို့ချက်ကရာပါဖွင့်မိသွားတာလားဆိုပြီးလက်နေကငါအဖွားကဝန်ကြီးချက်ခန့်အစ်စ်ပဲကျေးဇူးပါအဖွားပြစ်ကန်လိုက်တာ
ရနသွားခဲ့တယ်ဒါက UFO ကြီးလားဟာပကံလုံးပြန်လဲပျက်စီးသွားကဘယ်လေးကပြေးကြိုက်တယ်နာလိုက်တာတိစိတ်ပြန်ကက်ဆန်ဆောက်ယူရဲ့တရဲမှာထွက်သွားပြီးအဲ့ချတဲ့ရဲ့ဥကငါဟာပဲငါဥကိုချထားတဲ့၍ချိန်စာကမပြေဘူးပြန်လို့ချင်းရင်လိုင်ကောင်းကိုလာခဲ့အဲ့မှာဆိုရင်ရှယ်ဖြုတ်ပေးမယ်နော်ချတဲ့မရေးဘွားတော်ကြီးသူ့ရဲ့ခွေးဥကိုပြန်ပေးလိုက်စမ်းပကံပြပြန်လဲပြတ်ကြသွားလို့အာရဆဲကကဲထုတ်လာရတယ်ဂျူသားရှိတာကိုယုံသွားပြီးငါလဲတရဲရှိတာကိုယုံသွားပြီးဘာလို့လဲဆိုရင်ဂွေးဥဝပြုတ်သွားလို့နင်းကိုတေချမကုရင်ချိန်စာကတောင်းချမ်းတော့မှာဟာဘယ်လိုလုပ်ရမလဲဟင်အဲ့ဒီတရဲဘွားတော်ကိုအနိုင်ယူရမှာပေါ့အိုခက်လဲသူ့ရဲ့အင်ဂျီကိုချုပ်ပေးလိုက်ပြီးငါသွားလိုက်မယ်နင်းအိမ်ပြန်တော့လေဒီလိုဖြစ်ရတာကလဲငါကြောက်မှာနင်းကိုဒီကိစ္စနဲ့ဆွဲမထည့်ခြင်းဘူးဘာလို့အထူလိုက်ခဲ့ဖို့မပြောတာလဲဟင်ခုနကငါသားမရှိရင်နင်းလစ်ပြီနော်ငါလိုလူမျိုးကိုကူညီပေးခြင်းလို့လားရော့အင်ကြီးပြန်ဝတ်လိုက်တော့သွားမယ်နင်မဲဝတ်လိုက်ပါမဟုတ်ရင်ရှက်လို့စကားတော့ပြောမထွက်ဘူးဟာရင်းနေခုန်နေပါလားဟဲ့နင်းနာမည်ဘယ်လိုခေါ်လဲခန္ဓာခခုရာသူမလည်းကျွေးစင်းသွားခဲ့တယ်အစုံနဲ့ကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတော့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်